မင်္ဂလာပါဓမ္မမိတ်ဆွေပြုလို့စေပေါ့။ယခုကျွန်တော်ဓမ္မမိတ်ဆွေပြုလို့စေပေါ့လို့ဖရားပဲရောင်ချီလို့ဖွင့်ဖရားပဲကာလာတော်မြတ်ကြီးကြီးပါဠိလိုနဲ့၎င်းရဲ့အနေအထားတွေကိုဓမ္မမိတ်ဆွေများလည်းပူဇော်လို့ရအောင်ကျွန်တော်ပူဇော်မျှဝေပေးသွားမှာပဲဖြစ်ပါရဲ့ခင်ဗျာ။ဓမ္မမိတ်ဆွေပြုလို့စေပေါ့လို့ခင်ဗျာ။ယခုကျွန်တော်တို့ရဲ့ဓမ္မရတပရိသတ်ရဲ့တူရှင်တွေကိုဓမ္မမိတ်ဆွေများအနေဖြင့်လေးစင်လိုက်ပြီးပေးနေတဲ့တရားဓမ္မများတင်ပေးနေတဲ့ပရိတ်တို့များပဋ္ဌာန်းတရားတို့ဂါထာတို့များအရှင်နဲ့တပြေးညီသိရှိနိုင်ရအတွက်ဓမ္မမိတ်ဆွေများအနေဖြင့် Like Subscribe အနီးပါလေးကိုနှိပ်ပေးထားကြဖို့ခေါင်းလောင်းလေးကိုထိုးပေးထားကြဖို့ဓမ္မမိတ်ဆွေပြုလို့စင်ပေါင်းတော်ဦးစွာတောင်းဆိုပါရစေခင်ဗျာ။နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနကတေဟိပရိဝါရောတိနေရူပိရိမုဒ္ဓါမောဝိရောစတိတတဘာရဩဘာတရံသမံတတောတထောပိအတိတ်ကံတော်ဝသာဟိရတမိဟိရောစီနောဧဝမာတိကုနုပေတောဓာတုမေဝရတိတတိနကတေဟိပရိဝါရောတိနေရူပိရိမုဒ္ဓါမောဝိရောစတိတတဘာရဩဘာတရံသမံတတောတထောပိအတိတ်ကံတော်ဝသာဟိရတမိဟိရောစီနောဧဝမာတိကုနုပေတောဓာတုမေဝရတိတတိနကတေဟိပရိဝါရောတိနေရူပိရိမုဒ္ဓါမောဝိရောစတိတတဘာရဩဘာတရံသမံတတောတထောပိအတိတ်ကံတော်ဝသာဟိရတမိဟိရောစီနောဧဝမာတိကုနုပေတောဓာတုမေဝရတိတတိနေခတိယောကြီးတတော်လင်းဆောင်သည်ထွန်းပြောင်းပဝေရှင်နိမိမာစန္တိများစွာနခတရာပေါင်းလို့ဖြင့်ပရိဝါရောရှံယံအပ်တော်တိနေရူဂိရိမုဒ္ဓမောလောကတွင်ရှိရှိသည်များတောင်းနဂါတို့ထဲစတေလုံးချူတောင်းထူတောင်းမြတ်ဆက်ဆက်ဖြစ်လျက်မြေမတော်မင်းသည်တကဗရမိမိဝေရာရှံကာယေယောဝါတင်ထုနကသုံဝေမိသဖြင့်ဩဘာတရဩဘာတရနောယောဝါရှုဤထုံနေပြီလျက်သမဏောဝန်ကျင်ဒီသာယမျက်နာမဝိရောစံဒီတောင်းမင်းချက်တရေပြီးပြေလျောင်ထုံပြောင်းရှုမြတ်တင့်တယ်တပပါပေ၏တတော်ပြီတောင်းလုံးကထုံမှုကြည်ညူမြေမို့
干的娃一月一面跟人下月慢慢上来要给龙月大人要是呢阿金阿妈阿面偏心过了面基地三亚美丽江流要米牛要不累牛要配牛要妙西牛要心给都牛为多你拉要西罗罗地你们要学习要不依我要得累我要得我要以为我要心给都我为多比大要西罗罗地定你要心你要将你要可把拉你要不能呀你要心也都你为了乐意的要喜乐乐的我的话要为多大要不敢去去为要玩去为要不累去为要越去为要是非
ကင်းလွတ်နိုင်ကြပါစေ။သူတော်ကောင်းဥစ္စာခုနှစ်ပါးနဲ့ပြည့်စုံပြီးလောကုစုများပြည့်ဝနိုင်ကြပါစေ။အာလောတာတာ